ထောင်ပြမှုနဲ့ဖန်ဆီးထိန်းသိမ်းခံထားရတဲ့နေစီပါတီဥက္ကဋ္ဌဦးကျော်မြင့်ပိုင်ဆိုင်မှုတွေကိုစစ်ဆေးရမှာစက်တန်းပေါင်း23ဘီလီယံကျော်ရှိတယ်လို့နိုင်ငံတော်သမ္မတရုံပြောခွင့်ရသူကပြောကြားလိုက်ပါတယ်။ဒါမှမပိုင်းမှာဒီနေစီပါတီပေါ့နော်ဥက္ကဋ္ဌကသူမဟုတ်ဘူး။မဟုတ်တော့အဲဒီတော့ကကော်မရှင်ကလည်းဟိုခွင့်ပေးလိုက်တယ်။နောက်ဥက္ကဋ္ဌပြောင်းနေမှာဥက္ကဋ္ဌပြောင်းပြီ
လိုက်တဲ့အခါမှာစက်တမ်းပေါင်း23.35ဘီလီယံဟုတ်ကဲ့အဲ့မှာလဲအမေရိကန်ဒေါ်လာတော်တော်များများကျွန်တော်ချုပ်ပါနော်ပြီးတယ်အဲ့တော့ဘန်ဒီမှာရှိနေတဲ့ဒီဘန်သူ့ရဲ့ဘန်သူ့ရဲ့စီးပွားရေးလုပ်ငန်းတွေကဘာတွေလဲဆိုကျွန်တော်စဉ်းစားလိုက်တော့မြန်မာကျော်ဝေးကြီးကုန်လီလီမိတ်တက်ပါရှိတယ်နောက်မြန်မာကျော်ရင်းနှီးမြှုပ်နှံမှုအဖွဲ့ကုန်လီလီမိတ်တက်ဆိုတာရှိတယ်အဲ့တော့ကျွန်တော်တို့မြန်မာကျော်ရင်းနှီးမြှုပ်နှံမှုအဖွဲ့ကုန်လီလီမိတ်တက်ဆိုတာရတယ်နောက်မြန်မာကျော်အဆင့်မြင့်နည်းပညာကုမ္ပဏီလီမိတက်ဆိုတာရတယ်။နောက်မြန်မာကျော် trading company လီမိတက်ဆိုတာရတယ်။အဲ့ဒီအရာနဲ့ပတ်သက်ပြီးကျွန်တော်တို့ဟိုအဲ့ဒီဥကြောင့်မြင့်ကိုကျွန်တော်တို့ရဲတပ်ဖွဲ့ကထိန်းသိမ်းလိုက်ပြီးတော့အဲ့တောက်ကြနေမှာပဲ။ဟိုသိန်းတစ်သောင်းကျော်ထုတ်တဲ့ချက်ပေါ့နော်။ချက်နဲ့ထုတ်တဲ့ဟာလေးရဲတပ်ဖွဲ့ကအချိန်ပြီးကျွန်တော်တို့ဟောလုပ်လိုက်တယ် six လုပ်လိုက်တယ်ပေါ့နော်။ six လုပ်တတ်ပြီးတော့ဒီငွေကြေးတွေကဘလို့ season လဲဆိုတာကြတော့ကျွန်တော်က bank transaction တွေနဲ့ကျွန်တော်ပြန်လိုက်ရတယ်အခုလောလောဆယ်မှာတော့အဲ့ဒါတွေ season photo နေတယ်ဆိုတာကျွန်တော်တို့ပြောလိုပါတယ်ဦးကျော်မြင့်ကိုဖမ်းဆီးခဲ့တဲ့စက်တင်ဘာလ29ရက်ညပိုင်းမှာတွင်ငွေကျပ်3,000ကျော်ထုတ်ယူမဲ့ချက်လက်မှတ်တစ်ခုကိုရဲတပ်ဖွဲ့ကအချိန်မီထိန်းသိမ်းနိုင်ခဲ့ပြီးအဲ့ဒီငွေကြေးလက်ပတ်မှုတွေငွေလွှဲပြောင်းမှုတွေကိုလည်းဘိုးဘဏ်ကစီးစစ်နေတယ်လို့ဦးစောထေကဒီကနေ့ပြုတ်လုတဲ့သတင်းစာရှင်းလင်းပွဲမှာမြန်မာနိုင်ငံရဲ့မေးမြန်းမှုကိုဖြေကြားသွားပါတယ်ဦးကျော်မြင့်ဟာ2014ခုနှစ်ကရှမ်းပြည်နယ်မူဆယ်ဝင်ဘောက်ကနေမြန်မာနိုင်ငံဘက်ကနေထုတ်ပေးတဲ့နေသက်ဖြတ်ကျော်ခွင့်စာအုပ်နဲ့တရားဝင်ပြန်လည်ဝင်ရောက်လာပြီးနေပြည်တော်ဥတ္တရသတိမြို့နယ်မှာနေထိုင်သွားတယ်လို့လည်းဦးစောထေကပြောပါတယ်မြန်မာနိုင်ငံကိုဦးကျော်မြင့်ပြန်ဝင်လာတာဟာ2014ခုနှစ်တုန်းကလို့ဦးစောထေကပြောပေမဲ့2013ခုနှစ်တုန်းကမြန်မာနိုင်ငံဆိုင်ရာတရုတ်တံအမတ်ကြီးနဲ့ဦးကျော်မြင့်တို့ရန်ကုန်မြို့မှာတွေ့ဆုံခဲ့ကြတယ်လို့တရုတ်နိုင်ငံပိုင်ဆင်ဝါသတင်းဌာနကဖော်ပြခဲ့ပါတယ်။ဒီလိုကွဲလွဲမှုတွေရှိနေတဲ့အပေါ်သတင်းစာရှင်းလင်းပွဲမှာမြန်မာနိုင်ငံကထပ်မေးတော့ဦးစောထေကအခုလိုပြောပါတယ်။ကျွန်တော်တို့သတင်းရပါတော့။ကနေဒါမှာနေတုန်းက MBE ကုမ္ပဏီလီမိတက်ဆိုပြီးတော့မျိုးစင်းနဲ့ပြုတ်ပင်နေမြန်မာနိုင်ငံမှာဖြန့်ဖြူးချောင်းချတယ်။2012မှာကနေဒါကနေပြီးတော့တရုတ်ကိုရောက်ရှိတယ်။အဲ့ဒီကုမင်းမှာအခန်းကားနေတယ်တရုတ်နိုင်ငံကနေပြီးတော့စောက်လူရုံပစ္စည်းတွေလူသုံးကုန်ပစ္စည်းတွေမြန်မာနိုင်ငံကိုတင်သွင်းတယ်။2014ခုနှစ်မူဆယ်ခရိုင်လူဝင်မှုကြီးကြပ်ရေးနဲ့မျိုးသားမတ်ပုံနေဦးစီးဌာနရုံးကနေ border pass ထုတ်ပြီးတော့နေပြည်တော်ကိုဝင်လာတယ်။ပြီးတော့ဩဒရတီတီလာရှိုးသုံးလမ်းရုံးကန်းဖွင့်ပြီးတော့နေတယ်ပေါ့နော်။ဒါကတော့ကျွန်တော်တို့ဒီလေးရဲ့တင်ပြချက်ပေါ့။တရေဝင်လာတဲ့ border pass နဲ့ဝင်လာတာကကျွန်တော်တို့တင်ပြချက်ရ2014ဖြစ်ပါတယ်။အဲ့ခုနပြောတဲ့တရုတ်တန်ရုံနဲ့တွေ့တာတော့ဒီကြားထဲမှာခိုးဝင်တာရှိမရှိကတော့ဒါဗီဒီယိုကဟိုဒါကျွန်တော်တို့ပြောတာကနေဦးသိရှိချက်အစီအစဉ်သာဖြစ်ပါတယ်အသေးစိတ်ဟိုဖော်ထုတ်ချက်မဟုတ်သေးဘူးပေါ့နော်ဦးကျော်မြတ်ကပုံမှန်ခုနဲ့1900ကြာခံရပြီးတနှစ်ကျော်အကြာ1999ခုနှစ်နစ်ဆန်ပိုင်းမှာမန္တလေးအိုးဘိုထောင်ကနေထွက်ပြေးလွတ်မြောက်သွားတာပါဒါပေမဲ့သမရဦးသိန်းစင်ဆိုရလက်ထက်ကပြည်တော်ပြန်တွေအတွက်ဆောင်ရွက်ခဲ့တဲ့ပြည်ထောင်လူငင်ချမ်းသာခွင့်စင်းရင်နဲ့အမြင်မဲ့ပြဖြတ်ခဲ့တဲ့ဆင်းမှလည်းဥကြောင့်မြင့်မပါခဲ့ဘူးလို့ဥသောထေကဒီကနေ့ပြောဆိုသွားပါတယ်။လက်ရှိမှာဥကြောင့်မြင့်ကိုသူထွက်ပြေးခဲ့တဲ့ဥပိုလ်ထောင်မှာပဲထိန်းသိမ်းထားပြီးတော့ချမ်းရဲတာတန်မြို့နယ်တရားရုံးမှာရုံးထုတ်စစ်ဆင်နေပါတယ်။သူဟာ1999ခုနှစ်ကမန္တလေးဥပိုလ်ထောင်ကနေထွက်ပြေးလွတ်မြောက်ပြီးတဲ့နောက်မှာအမေရိကန်နဲ့ကနေဒါနိုင်ငံတို့မှာခိုးလုံနေထိုင်ခဲ့ပြီးနှင်းစီပါတီဆိုပြီးအခုလူသိများတဲ့ညီညွတ်သောဒီမိုကရက်တစ်ပါတီ UDP ကို2009ခုနှစ်မှာထူထောင်ခဲ့တာပါ။2010နဲ့2015ခုနှစ်တွင်မှနင်းစီပါတီဝင်ရောက်ရှင်ပြိုင်ခဲ့ပေမဲ့တနေရာမှအနိုင်မရခဲ့ပါဘူး။ဒါပေမဲ့2020ရွေးကောက်ပွဲမှာလည်းဦးကျော်မြင့်ရဲ့နင်းစီပါတီဟာမဲဆန္ဒနယ်ပေါင်း1130ကျော်မှဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီးတော့အာဏာရမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီပြီးရင်မဲဆန္ဒနယ်ဒုတိယအများဆုံးဝင်ပြိုင်မဲ့နိုင်ငံရေးပါတီဖြစ်ပါတယ်ခင်ဗျာ။